Cochrane မြို့ နယ် အတွင်း တိုက်ပွဲ များ ကြောင့် စစ် ပေး ရှောင် သူ များ ပြား နေ ပြီး စစ် ရှောင် များ အတွက် စား နေ ရိက္ခာ နှင့် ဆေးဝါး များ လိုအပ် နေ ဟု ဆိုတဲ့ သတင်း ကို တင်ဆက် ပေး ပါမယ်။ရင်ပြည်နယ်ကော့ဂရိတ်မြို့နယ်အတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်စစ်ပေးရှောင်နေရတဲ့သူတွေများနေပြီးရင်းစစ်ရှောင်တွေအတွက်စားနပ်ရိက္ခာနဲ့ဆေးဝါးတွေလိုအပ်နေတယ်လို့ကရင်ပြည်နယ်မှာရှိတဲ့လူမှုကူညီရေးအသင်းတွေထံကသိရပါတယ်ဒီစင်မာတရက်ကစာပြီးကော့ဂရိတ်မြို့နယ်အတွင်းတိုက်ပွဲတွေပြင်းထန်လာတဲ့အတွက်မြို့နယ်ထဲကပြည်သူတွေဟာဘေးကင်းရာနေရာတွေကိုပြောင်းရွှေ့နေထိုင်နေရတယ်လို့ဆိုပါတယ်။ဖန်အံခရိုင်အတွင်းရှိဖုန်ကြီးကျောင်းတွေနဲ့ဘာသာရေးအဆောက်အဦတွေမှာနေထိုင်နေရသူထောင်ချီရှိကောင်းစားနေရိက္ခာအတွက်လိုအပ်ချက်တွေရှိနေတယ်လို့မြန်မာနိုင်ငံလူမှုကယ်ဆယ်ရေးအဖွဲ့ကရင်ပြည်နယ်မှတာဝန်ရှိသူကအခုလိုပြောပါတယ်။ကော့ဂရိတ်ဖြစ်မှာပြင်းလာတာတွေပေါ့။ကော့ဂရိတ်မြို့နယ်တွေကကျူရာလေးလည်းပါတော့တော့သာတော့ဝိထေလိုလာပေါ့ဝိထေတဲ့ကိုကုနေလာတာသူကတချို့နေရာလဲ900လောက်တချို့နေရာလဲ1000လောက်နေရာတွေကတော့ပြန့်နှံ့နေတာပေါ့တနေရာလဲမှတခုလည်းတော့မရှိဘူးတောင်းနေမှလိုက်နေတော့ဘိုးကြီးတွေကမိစ္ဆာရတခါကမှဒီမှာသူကပြီးတော့ပဲသူကချင်းမှုလာတာကြီးလက်စီပီကနေရာတော့ဆရာကျဆရာမတွေကသူတို့လာပြီးစောင့်ရှောက်ပြီးစီဝါတော့မပြည့်စုံဘူးပေါ့ခြိတာလေးနဲ့လုပ်ပြရတော့ခြိတာလေးချိုးအိပ်ရတဲ့လဲနေတာလေးချိုးလဲနည်းနည်းကြီးဒီခြိတာလေးကိုဝန်ဆောင်တွေပါတာပေါ့စစ်ပေးရှောင်လာရတဲ့သူတွေထဲမှာကိုဝင်ဆောင်တဲ့များနာသာရှည်ယောဂဝေဒနာခံစားနေရတဲ့သူတွေနဲ့ဒဏ်ရာရရှိသူတွေပါရှိနေကကျေးလက်ကျန်းမာရေးဝန်ထမ်းတွေကဈေးကူတာမှုတွေပေးနေပေမဲ့ဈေးဝါလိုအပ်ချက်တွေရှိနေတယ်လို့ဆိုပါတယ်ဒီစင်မာတရက်ကစာပြီးဖြစ်ခဲ့တဲ့ကော့ဂရိတ်မြို့နယ်အတွင်းတိုက်ပွဲတွေကြောင့်မြောက်ဝတီကော့ဂရိတ်အာရှလမ်းမကြီးမှာကုန်တင်ရှင်များနဲ့ခရီးသွားပြည်သူတွေပိတ်မိနေခဲ့ပြီးလက်ရှိအချိန်ထိလမ်းအသုံးပြုလို့မရသေးကအရေးပေါ်သွားလာခြင်းသူတွေကတော့မြောက်ဝတီမဲပလဲကြော်ကိုဖအံလမ်းကြောင်းကသစင်မော်တော်ယာဉ်အသေးများနဲ့ဖြတ်တန်းသွားလာနိုင်တယ်လို့သိရပါတယ်ရှင်